ဆိုတော့အခု Manchester ရဲ့ train ကကျွန်တော်တို့စနေ53မှာတစ်စီးရှိတယ်။စနေ53မှာတစ်စီးပို့ရှိမှာအစိမ်းရောင်လေးနဲ့စနေ53မှာတစ်စီးရှိတယ်။ platform 4ပေါ့လေ platform 4မှာတစ်စီးရှိတယ်ပြီးတာနဲ့ကျွန်တော်တို့ဟိုတိုက်ရိုက်မသွားပဲနဲ့တစ်ဆင့်စီးမယ်ဆိုရင်စနေ54မှာ crew ဆိုတာတစ်စီးရှိတယ်အဲကော crew ကိုစီးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ train ကဒီ7:13 train ပေါ့လေအဲကောင်ကအာကျွန်တော်တို့ Manchester ကို7:19ရောက်သွားမယ်Manchester 7:19 မိနစ်ရောက်သွားမှာပေါ့လေ။ဒါအခုလောဆယ်မှာတော့ဒါ Manchester ကိုသွားတဲ့ train ပေါ့လေ။ဒါ London ရဲ့ Euston Station ဆိုတော့ရှိတယ်။ကျွန်တော် London မှာ station နှစ်မျိုးရှိတယ်ဗျာ။တစ်ခုက Euston Station နောက်တစ်ခုက Paddington ဆိုရင် Paddington ဆိုရင်ဒီကောင်အောက်ဖက်ခြမ်းတောက်ဖက်ခြမ်းကိုသွားတဲ့ကောင်ညားတယ်။ဒီမြောက်ပိုင်းသွားတဲ့ကောင်တွေတော့များများ Euston ကသွားတာများတယ်။ကျွန်တော် King Cross ဆိုပါဦးလဲရှိတယ်။ဒါပေမဲ့အခုလောဆယ်တော့ဒါ Real Madrid ပြည်သက်တော်တော်များများကသူတို့ Manchester ကိုပဲတိုက်ရိုက် flight နဲ့သွားတာများတော့ London ကိုအသိမသွားဘူး။ကျွန်တော်က Real Madrid ပြည်သက်အများစုတော့တွေ့တယ်အဲ့မဲ့အရင်မများဘူးဟို Manchester City ပြိတက်တွေကတော့များတာပေါ့လေဒီ London မှာနေတဲ့ Man City ပြိတက်တွေများတာဒါတော့အခု Manchester သွားမဲ့ flight ပေါ့လေ flight တော့ဖြစ်တယ် train ဒါ 7:13 ပေါ့လေဒီရှေ့မှာတစည်းရှိတယ်အလား 7:53 မှာတစည်းပေါ့လေအဲ့ကောင်ကတနားရီနဲ့9မိနစ်မှာရောက်သွားမယ်အခုကောင်ကကျွန်တော်စီးမဲ့ကောင်တနားရီနဲ့19မိနစ်မှာရောက်မယ်အာရီမက်ဒရစ်ပေးသက်တော်တော်များများတော့သူတို့အသိဉာဏ်ကြီးရဆုံးကျွန်တော် City Fan ချို့နဲ့တွေ့တဲ့အခါမှာသူတို့ကတချို့ဆိုရင် Istanbul တော့မှဘုတ်လုတ်ပြီးသွားပြီပေါ့လေ flight တို့ပါလို့တော့မှသူတို့ကဘုတ်တော့မလို့သူ hotel တော့ booking လုပ်ထားတာပေါ့လေ flight ကတော့ဒါကတ်ပြီးတော့မှဝယ်မှာပေါ့လမ်းကြောင်းဈေးကြီးတဲ့ပုံမျိုးတော့အခုလောဆယ်မှာလက်မှတ်က flight ကလည်းဈေးကြီးတာပုံမှန်ဆိုကျွန်တော် 200 လောက်ပဲရှိတဲ့ flight ဆိုအခုဆိုရင်အနည်းဆုံးမရှိဘူး 800 800 1000 လောက်ရှိမှာ Champion League final ဖြစ်တဲ့အတွက်ကြောင့်ပေါ့လေဟိုဘက်က Inter Milan တက်သွားပြီဒါကတော့ Houston Station la madre la sabe la madre la tarjeta ta soy spanish အတန်နေဆိုတော့ spain ပြည်သက်တွေဖြစ်ပုံများတယ်ခုနကတော့ spanish ပြည်သက်တွေများတယ်ဒါ champion league ကတော့ဒါဒီနေ့ကတော့ man city ပေါ့လေ man city ဖလား၃လုံးရဲ့အဓိကအခက်ခဲပေါ့လေဘာလို့ဆိုတော့တို့ premier league ကတေချာသွားပြီဆိုတဲ့အချိန်မှာ champion league semi final လဲတို့တို့အရေးပါတယ်မနေ့ကသူ city က semi final မှာ real madrid ကိုတော့နှစ်ကြိမ်အောင်ရှုံးထားတာ2013-14တုန်းက manuel pellegrini နဲ့မှတစ်ခါရှုံးနေအဲတော့ကဟိုအိမ်ကမှတေးကြပြီအဝေးကမှရှုံးသွားတယ်။ဒါပေမဲ့ဒီတစ်ချိန်မှာဒီတစ်ချိန်ကမနစ်ကတော့သူအိမ်ကမှနိုင်တယ်အဝေးကမှရှုံးသွားတယ်။အခုကတော့ဒါဒီတစ်ချိန်ကတော့ပထမကျအဝေးကမှတေးခံထားတယ်။အခုတစ်ခေါက်အိမ်ကမှလေ Real Madrid ကပုံမှန်အဖြစ် Champions League ပွဲတွေကိုသူကအိမ်ကမှဒုတိယအကျိုးခံရတာများတယ်။မနစ်ကဆိုရင် PSG နဲ့ပွဲမှာရော Chelsea နဲ့ပွဲမှာရောဟိုတစ်ဖက်ကဒီ Man City နဲ့ပွဲတွေအားလုံးပထမကျအဝေးဒုတိယအကျိုးအိမ်ပေါ့လေ။ဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ရမှာပေါ့လေ Champions League ပွဲဒါကတော့Manchester ကိုသွားတဲ့ train ပေါ့လေကျွန်တော်စောင့်နေတာဖြစ်ပါလေ